မင်္ဂလာပါခင်ဗျာလူခွေစကားတန်အစီအစဉ်ကနေကြိုဆိုပါရခင်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပေါ်ပေါက်လာတဲ့နောက်ပိုင်းမှာပြုပြင်ပြောင်းလဲမှုတွေရှိလာပါတယ်အမျိုးသားလွတ်တော်ပြည်သူလွတ်တော်တွေပေါ်ပေါက်ပြီးတော့ဒီလိုမျိုးလွတ်တော်ကိုကျင်းပခဲ့တာရှိပါတယ်တစ်ချိန်တည်းမှာပဲခေတ်နဲ့မလျော်ညီတော့တဲ့ဥပဒေတချို့ကိုပယ်ဖျက်ပြီးတော့နောက်ထပ်ဥပဒေကျမ်းတွေလည်းပေါ်ပေါက်လာတာရှိပါတယ်တချို့ဥပဒေကျမ်းဆိုလို့ရှိရင်ဥပဒေဖြစ်ကျွန်တော်တို့တတ်မှတ်လာခဲ့တာလည်းရှိပါတယ်။အခုလိုမျိုးပေါ်ပေါက်လာခဲ့တဲ့ဥပဒေတစ်ထဲကအသင်းအဖွဲ့များမှတ်ပုံတင်ခြင်းဆိုင်ရာဥပဒေကျမ်းပေါ်သုံးသပ်မှုလှုပ်ဆောင်မှုအတွက်ဒီတစ်ပတ်ခေါင်းစဉ်မှာရွေးချယ်ထားပါတယ်ခင်ဗျာ။လူရိုက်ဟာငြင်းငြင်းစွာဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေကိုလွတ်လပ်စွာဝင်ရောက်ခွင့်ရှိပါတယ်။အကဲရွေများစံတာမရှိဘူးဆိုလို့ရှိရင်တော့မဝင်ရောက်ဖဲနေလို့လည်းရပါတယ်။လူတိုင်းလူတိုင်းမှာလွတ်လပ်ငြင်းငြင်းစွာစုဝေးပိုင်ခွင့်ဖွဲ့စည်းပိုင်ခွင့်တွေရှိပါတယ်။ပဲတူးတယောက်ကမှအဖွဲ့အစည်းတစ်ခုတည်းကိုအတင်းကျပ်ဝင်ဖို့စေခိုင်းတာမျိုးအခွင့်မရှိပါဘူးအခုလိုမျိုးအတစ်တင်သွင်းတဲ့ဥပဒေကျမ်းထဲမှာအသင်းအဖွဲ့များဆိုင်ရာဥပဒေကျမ်းတစ်ခုလည်းပါဝင်ပါတယ်ဒီဥပဒေကျမ်းကိုဘယ်လိုမျိုးစတင်ပြီးရေးဆွဲခဲ့လဲအရက်ဖက်လူမှုအဖွဲ့အစည်းတွေကဒါနဲ့ပတ်သက်လို့ဘယ်လိုမျိုးတုံ့ပြန်ခဲ့လဲလှုပ်ဆောင်ခဲ့လဲဆိုတော့တမိုင်းချောင်းလေးကိုဆက်လက်ကြည့်အောင်လားခင်ဗျာအသင်းအဖွဲ့များဖွဲ့စည်းပုံဆိုင်ရာဥပဒေရဲ့တမိုင်းချောင်းကိုပြန်ကြည့်မယ်ဆိုရင်အစိုးရတစ်လက်ထက်ရဲ့လွှတ်တော်တွင်မှာ NGO ရေးရာအဖွဲ့ကိုစတင်ဖွဲ့စည်းလာပါတယ်သက်ဆိုင်ရာလွှတ်တော်ကိုယ်စားလှယ်များနဲ့အရက်ဖက်လူမှုအဖွဲ့အစည်းကိုယ်စားလှယ်တွေစတင်တွေ့ဆုံမှုတွေလှုပ်လာခဲ့ပါတယ်။1988ခုနှစ်ကတည်းကပြဋ္ဌာန်းထားခဲ့တဲ့ပုံမှ6မြင်းဆောင်88ကိုပယ်ဖျက်ပေးတင်ကြောင်းအရက်ဖက်လူမှုအဖွဲ့အစည်းတွေကတင်ပြခဲ့တာကိုလက်ခံနားထောင်ခဲ့ပါတယ်။ဘာကြောင့်ဒီလိုမျိုးဥပဒေကိုပြဋ္ဌာန်းတဲ့အခါကနေပယ်ဖျက်ဖို့အတွက်တိုက်တွန်းရသလဲဆိုရင်အဲ့ဒီဥပဒေထဲမှာအသင်းအဖွဲ့ဖွဲ့စည်းမှုအပေါ်ချုပ်နှောင်ချက်တွေပါဝင်နေခဲ့တယ်ဆိုတဲ့အချက်ကိုထောက်ပြကြပါတယ်ဥပမာအနေနဲ့ပြောရရင်အသင်းအဖွဲ့ဖွဲ့စည်းမဲ့သူတွေရဲ့အဖွဲ့ဝင်တွေဟာနိုင်ငံရေးနဲ့ကင်းရှင်းရမယ်ဒီအသင်းတွေကိုစီမံကိန်းနယ်မြေတွေမှာပဲကန့်သတ်လှုပ်ဆောင်ရမယ်လို့စီကံတွေပါရှိခြင်းကအသင်းအဖွဲ့တွေပေါ်ချုပ်နှောင်မှုလို့ထောက်ပြကြပါတယ်2023ခုနှစ်ဇူလိုင်လ29ရက်နေ့မှာတော့အသင်းအဖွဲ့ဖွဲ့စည်းခြင်းဆိုင်ရာဥပဒေကျမ်းကိုလူသိရှင်ကြားကြေညာခဲ့ပါတယ်ဒီလိုကြေညာခဲ့တဲ့မူကျမ်းထဲမှာအရက်ဖက်လူမှုအဖွဲ့အစည်းတွေလက်မခံနိုင်တဲ့အချက်တွေပါဝင်လို့အကြံပြုချက်တွေကိုတင်ပြခဲ့ကြတာကိုတွေ့နိုင်ပါတယ်ခင်ဗျာအခုပြောခဲ့သလိုပါပဲပထမဦးဆုံးထုတ်ပြန်ခဲ့တဲ့ဥပဒေကျမ်းထဲမှာဆိုရင်အရက်ဖက်လူမှုအဖွဲ့အစည်းတွေအထူးဖြင့်အသင်းပင်ဖွဲ့စည်းပြီးလှုပ်ဆောင်မဲ့လူတွေရဲ့ထောက်ပြချက်တွေရှိပါတယ်အဲ့ဒီထောက်ပြချက်တွေကဘယ်ချက်ကိုများတတိထားမိပါလဲခင်ဗျာဟုတ်ကဲ့ဆရာကျွန်တော်မှတ်မိသလောက်ဆိုရင်ပထမဦးဆုံးမူကျမ်းမှာကဘယ်အဖွဲ့ကိုမဆိုမဖြစ်မနေမှတ်ပုံတင်ရမယ်မတင်တော့မရဘူးအဲ့လိုမျိုးသာဆိုလို့ရှိရင်ရက်ွက်တွေထဲမှာရှိတဲ့တာရေးနိုင်ကူညီမှုအတင်းတွေတွေးလို့ရှိရင်အတင်းတွေ pride အတင်းတွေကလည်းမဖြစ်မနေမှတ်ပုံတင်ကြီးပေးပြီးတော့မှတ်ပုံတင်ရမယ်ပုံစံမျိုးဖြစ်နေတာကိုထောက်ပြကြပါဟုတ်ပါတယ်ခင်ဗျာဒီအသင်းအဖွဲ့ရဲ့ဥပဒေရဲ့နာမည်ကိုယ်တိုင်ကအသင်းအဖွဲ့များဖွဲ့စည်းမှုဆိုင်ရာဥပဒေဖြစ်ပါတယ်။ဒီဥပဒေအရဆိုလို့ရှိရင်တော့ဘယ်သူမှဘယ်အဖွဲ့အစည်းမှမှတ်ပုံမတင်မဲနဲ့လှုပ်ရှား권မရှိပါဘူး။အဲတော့မဖြစ်မနေမှတ်ပုံတင်ရမယ်ဆိုတဲ့သဘောမျိုးဖြစ်နေပါတယ်။အဲတော့ကျွန်တော်တို့ရဲ့မြန်မာရေးရထုံထမ်းစင်လာမှာအစဉ်ဆက်တည်ရှိခဲ့တဲ့လူမှုရေးအသင်းတွေလည်းမှတ်ပုံတင်ရမယ်။စေတနာဝန်ထမ်းပရဟိတလှုပ်ခြင်းနဲ့အဖွဲ့တွေလည်းမှတ်ပုံတင်ရမယ်။မဖြစ်မနေမှတ်ပုံတင်ရမယ်ဆိုတဲ့သဘောမျိုးပါ။ကျွန်တော်တို့ရဲ့တိုင်းပြည်မှာဝါရင်းကာလတွေမှာပူပေါက်ခဲ့တဲ့ဝါရင်းကာလစွန်လောင်အသင်းတွေတွေးလူရှင်အသင်းတွေမှတ်ပုံတင်ရမယ်သဘောမျိုးဖြစ်နေတဲ့အတွက်ဒီလိုမျိုးမှတ်ပုံတင်ရမယ်မဖြစ်မနေတင်ရမယ်ဆိုတဲ့ဥပဒေကကျွန်တော်တို့ရင်ထဲမှာရှိနေတဲ့ပရာဟိတစိတ်ဓာတ်တွေတယောက်နဲ့တယောက်စေတနာဝန်ထမ်းကူညီပြီးတော့ပေါ်ပေါက်လာမဲ့အသင်းအဖွဲ့တွေပေါ်မှာချုပ်နှောင်မှုတွေဖြစ်စေတယ်လို့ထောက်ပြမှုရှိပါတယ်နောက်ထပ်ဘယ်အချက်တွေများသတိထားမိပါသေးလဲခင်ဗျာအလားစမ်းမလို့မဖြစ်မနေမှတ်ပုံတင်ရမယ်ဆိုရင်တော့မှာပေါ့နော်ဒီမပုံတင်ကြီးကအဖွဲတစ်ဖွဲ့ကို၅သိန်းပေးရမယ်လို့ပြောတယ်ဆိုတော့ဒီစေနာဝန်ထမ်းလုပ်တဲ့ private အဖွဲ့တွေကလည်းမတက်နိုင်ဘူးလို့ပြောကြတယ်ဆရာ
How about it? D. Chagale, Genaru, Taubiazia, Chepipare. And on my pimini, Mabon deame. Deame, a quayale, a carjing we, baby, deame the bomb you pinibare. Ubama, Genaru, go to Gotane, low sound tare, a quay in ne, Conalmu, Mabon dingy, Nadin Sura, the gay of my pinna, yamu pite. Go yet, say the now win nane, Genaru Yadamia, Mobuline, Subi, Puet Hare, a ten poem Uriga, a gulumu, Mabon dingy, Nadin Bibu dre, the dog Kakeshi, the Sura Hale, Taubia Jabare. Ayo, my pimini. မပုံတင်ရမယ်ဆိုရင်မကပဲနဲ့မပုံတင်ကြီးကတကယ်အရက်ဖက်လူမှုအဖွဲ့အစည်းအသေးလေးတွေအတွက်အခက်အခဲအဟန့်တာဖြစ်စေတယ်ဆိုတာကိုလည်းထောက်ပြကြပါရစေ။အရန်ကောင်းပါတယ်ခင်ဗျဆွေးနွေးချက်တွေကနောက်ထပ်ဘဲချက်တွေများထပ်ပြီးတော့ထောက်ပြချင်ပါသေးလဲ။အဲ့လိုအဖွဲ့ကြီးမပုံတင်နေဆိုတာလေလွယ်လွယ်နဲ့တင်လို့မရပါဘူးဆရာ။ဘိုးကောမဒီကိုတင်ပြပြီးခွင့်ပြုချက်ရမှသာလေအဖွဲ့ကြီးဖွ
ဟုတ်ပါတယ်မှတ်ပုံတရားမယ်လှုပ်ထုံးလုံနေရတယ်နောက်ထပ်ထောက်ပြစရာရှိနေတဲ့အားနှစ်ချက်တစ်ခုဖြစ်ပါတယ်အဲ့တော့အသိန်းဖွဲ့တစ်ခုကမှတ်ပုံတင်မယ်ဆိုလို့ရှိရင်ခုနလိုမှတ်ပုံတင်ကိုစီစစ်တဲ့အဖွဲ့ကိုဖြတ်တန်းရပါတယ်အဲ့ဒီအချိန်မှာအချက်နှစ်ချက်တွေ့ရပါတယ်ပထမတစ်ချက်ကတော့ဒီလိုမျိုးရက်ဖက်လူမှုအဖွဲ့စည်းတွေရဲ့မှတ်ပုံတင်မှုကိုခွင့်ပြုရမယ်အဖွဲ
ဝင်းကြီးဌာနတာဝန်ယူထားပါတယ်အရက်ဖက်အသင်းဖွဲ့တွေရဲ့ကိုစားပြုတဲ့ကိုယ်စားလှယ်မပါဝင်ခြင်းဒီအချက်ကထောက်ပြတာဖြစ်ပါတယ်နောက်တစ်ခုကဒီဆုံးဖြတ်ချက်ကိုကျွန်တော်တို့ဒီကော်မတီတရဒါမှမဟုတ်ရှင်အဲ့ဒီအဖွဲ့အစည်းတရကပဲသူ့ဘုံမှာမူတည်ပြီးဆုံးဖြတ်သွားတာတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့တိုင်းပြည်မှာအခုအချိန်ထိအသင်းဖွဲ့ဖွဲ့စည်းမှုအပိုင်းနေလူမှုရေး
ဒီလုံဆောင်ရဲဆိုတဲ့အစွဲရှိနေတဲ့အခြေအနေမျိုးရှိပါသေးတယ်အထူးသဖြင့်အစိုးရဝန်ထမ်းတွေမှာတချို့ဝင်ကြီးဌာနတွေရဲ့ဝန်ထမ်းတွေထဲမှာလူစုစုစုလုပ်လို့ရှိရင်အစိုးရကိုပုံကန်တယ်အစိုးရကိုစန့်ကျင်တယ်ဆိုတဲ့အစွဲမျိုးရှိနေတဲ့အတွက်မှတ်ပုံတင်တဲ့နေရာမှာအခက်အခဲများရှိနိုင်ပါတယ်ကျွန်တော်တို့ကလူတို့ရဲ့လူလားချက်ဘယ်လောက်ထိလုပ်တယ်ပဲပြောပြောလူတို့ရဲ့အခြေအနေပတ်သက်
ဒီအဖွဲ့ကိုအခုချိန်ထိတန်တရားနဲ့ကြည်နေတဲ့ရန်သူအဖြစ်မြင်နေတဲ့အစိုးရအဖွဲ့တွေရှိနေတော့မှာပဲအဲ့ဒီအဖွဲ့တွေကခွင့်မပြုရင်ကျွန်တော်ရဲ့စေတနာကောင်းလုပ်ငန်းတွေလုပ်ငန်းကောင်းတဲ့ကိစ္စတွေရွေးချက်ကောင်းတဲ့ကိစ္စတွေကိုကျွန်တော်တို့တို့ရဲ့ခွင့်ပြုချက်ရမှာလုပ်နိုင်တဲ့ပုံစံမျိုးဖြစ်နေတာကလည်းထောက်ပြဆရာဖြစ်ဖြစ်နေပါတယ် ဟုတ်ကဲ့ပါဗျာ။ဟိုဘဟုအဖွဲ့လုံဆောင်ချက်တရားအထူးတောင်းရှိရလို့ရှိတာပါတယ်။နောက်လဲဆိုတော့ရှောက်ထားမှုကိုဆုံးဖြတ်ပေးတာတက်တန်းတို့မြင်ပေးတာကြီးကြပ်လမ်းညွှန်ပေးတာပြီးတော့နောက်တစ်ခုကဖလိုင်းနာလို့ရှိရင်အရေးယူတာမျိုးလည်းရှိနေပါသေးတယ်။ဟုတ်ပါတယ်ခုနပြောသလိုဘဟုအဖွဲ့ရဲ့လုတ်ပိုင်ခွင့်ထဲမှာရှောက်လာတဲ့ထဲကဘယ်လိုမျိုးအဖွဲ့တွေတော့ခွင့်ပြုချက်ပေးတင်လ
บาดีเนี่ยเปลี่ยวหนีเลยสุดาโก้สร้างจิเม่สร้างจิลูกมีตัวเย่ตัวบอสสันนั้นเนี่ยมาตุนีบุสุลุชิ่งที่พ่อโก้มาปงตินเนี่ยนี่ยานิเช็ดเช่ยาเซลูยานิน่าชีเอ่ปูบีสุดาการอ๋ออารมณ์มีมาปงตินท่าเร่อุบลีเนี่ยมาไก่หนีเร่พ่อหนีสุลุชิ่งท่าวนาที่อับจิบปีในเนี่ยสุดเร่ลูกไปงูหนีชินิจิงะจันนารุตโตโก้อันนี้ชินิเช็ดเช่ไปเลยนอกจากมีเปลี่ยวจินเนลุชิบาดีล่ะ จำนวนเพื่อนอะไรอะไรประมาณนี้สิอ่ะแต่เกลือมีคุณมีเช่นมาบ้านเนี่ยพอซีเมลูกสองแก้มสูรีนพี่เรียนพอเรียดว่าท่านนั้นตอนนี้ตัวชาวลาตัวมโหงูตัดเต็งเนี่ยมาบูเร่พี่แดนนี่กูช้ามาไหนมาเร่มาบูมาเต็งเนี่ยไหนกันนะก้าพอรีสพี่เมลูรีนจังเวงเงาทางตรงเนี่ยตัวมโหงูงาเต็งเนี่ยมาบูเร่พี่แดนนี่กูช้ามาไหนมาเร่พอวันนี้อ่ะจ้ะท่านชาวลาตัวมโหงูตัดเต็งเนี่ยมาบูเร่พี่แดนนี่กูช้ามาไหนเนี่ยลูกที่อาวัยเสียเขาบ
pidan chaman nai ne pidan ga totot go chano chima ba de ngwe dan pyin thong nan chaman nai ne thi pya than tha da go chano twi ya ba de a ri do apwe ta phwe ga khona lo tat mat tha de che ne ma kai nyi bu so lo shi yin apwe ma pa win ne khaw saung ne ma ka ba ne apwe ma ta win than saung ne win nan ni ya sa ngwe dan go thong nan go chaman nai ne a ya phit ba de a tin phwe ri so da ga a so ya ne patat lo chano ru kun nyi pan bu bi de ta win than saung ne lu phit ba de
အဲ့တော့ဥပဒေတစ်ခုပြဋ္ဌာန်းထားတယ်ဆိုလို့ရှိရင်ဒီဥပဒေကအသင်းဖွဲ့တွေရဲ့လုပ်ငန်းတွေအောင်မြင်မှုအတွက်ကျွန်တော်တို့အကျိုးဆောင်တဲ့အရာမျိုးဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးအလုပ်အောင်မှုအတွက်မဟုတ်ဘဲနဲ့ချုပ်နှောင်မှုအတွက်ရည်ရွယ်ထားတဲ့အချက်တွေပြစ်ဒဏ်တွေပါဝင်နေခြင်းကပထမဦးဆုံးပြဋ္ဌာန်းခဲ့တဲ့အသင်းဖွဲ့များဖွဲ့စည်းမှုဆိုင်ရာဥပဒေကျမ်းရဲ
Asoyago, Toyo, Timpiare, Techo, Lo Shadu to Ugo, Geno, Skype Ne, Priso, Mimi and Tabu, Season Tabare. ကျွန်မကပီတီခင်အမျိုးသမီးလူမှုရေးအဖွဲ့ရဲ့ဦးချုပ်မှုတာရိုက်တာပါနောက်ပြီးတော့ကျွန်မလက်ရှိမှာဆိုလို့ရှင်ပြီးတွင်လူမှုရေးအသင်းများအဖွဲ့ တောက်လျှောက်လှုပ်ဆောင်ခဲ့ပါတယ်ကျွန်တော်တို့စစချင်းပြထန်းလိုက်တဲ့ဥပဒေမှာဆိုလို့ရှင်ပြမှုပြစ်ဒဏ်တွေပါတယ်နောက်အသင်းဖွဲ့ဖွဲ့စည်းခြင်းဆိုင်ရာဥပဒေဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီရပ်ဘက်လူမှုဖွဲ့စည်းရေးနဲ့ဒီလွှတ်တော်နဲ့အစည်းအဝေးနှစ်ခုပြီးွားတဲ့အချိန်မှာတော့ကျွန်တော်တို့အသင်းဖွဲ့ဖွဲ့စည်းခြင်းဆိုင်ရာဥပဒေကတွေပြီးတော့အသင်းဖွဲ့များမပုံ
ဒီမပုံတင်ခြင်းဟာမိမိဆန္ဒနဲ့မပုံတင်ခြင်းပဲဖြစ်တယ်ပေါ့နော်ဆိုတော့ကျမတို့အားလုံးကလည်းလွတ်လပ်စွာသင်္ဘင်းဖွဲ့စည်းခွင့် ชี้อ่ะมั้ยဆိုတဲ့ဒီအခြေခံဥပဒေကပေးထားတဲ့အခွင့်အရေးအရဆိုလို့ရှိရင်အသင်းဖွဲ့မပုံတင်ဆိုင်ရဥပဒေပဲဖြစ်တင်တယ်အသင်းဖွဲ့ဆိုင်ရဖွဲ့စည်းခြင်းဥပဒေဖြစ်တင်ပေါ့เนาะဒါကတော့လက်ရှိအားလုံးငားချိန်တိတိကျွန်တော်တို့နောက်ဆုံးမှအဲ့လိုဖြစ်သွားခဲ့ပါတယ်အဲ့တော့ကျွန်တော်တို့ကအဓိကပြောင်းသွားတာကဟိုမပုံတင်ခြင်းဆိုင်ရဥပဒေဒီမိမိဆန္ဒနဲ့မပုံတင်ခြင်းဆိုင်ရဥပ
ပြောင်းလဲသွားတဲ့ဟိုအသင်းဖွဲ့ဥပဒေရဲ့ဟိုစာပေါ့ပြောင်းလဲမှုပေါ့ Name Puerica, Mimi, Puerzi, when she is, so they had the Nangan, a queen. Tabby may, could not be all the low, oh, a thin poet, Puerzi like them, Mapontin like chin up here, go up by Yamale, could not be all incended the poor mubon, go up by Queen Yamale, Damale, Mapontin may Ludin Yalame, Tajan tomorrow, anyone look or goes the lady, tomorrow, yep, Puerzi, swim with Jara, the Tanang and Emma Solution, Mapontin like Lucian, two Queen Yale, Dazo and Ludin Mapontin Jalame, Dito, Jamaruga, the dog down so get up, a queen yane, Japa and Queen Yabon, Umasoin, or Death Solution, the thing point, sound the Amlu Rock, that the Tanang and my beta, so tomorrow, the can't tell people to go down so gay by it. A rock, cool, let she tell my tabby Tarasoin, a thing point, Puerzi, red solution, Nang and Jar, Benzin, Queen Yame, now to go on Nang and တကားလူငွေတွေကိုဟိုတရားဝင်လက်ခံဝင်ရမယ်နောက်တစ်ခုကကိုယ်ပိုင်အမှတ်တစိတ်တွေကိုကိုယ့်ဟာကိုယ်သုံးဆွဲခွင့်ရမယ်နောက်တစ်ခုကတရားဆွဲဆိုခိုင်းခွင့်ပေါ့နော်အဲ့ဒီလိုမျိုးဟိုဥပဒေကြောင်းအရာတရားဝင်မှုပေါ့နော်ဒါတွေရမယ်လို့တော့ပါတယ်ဒါပေမဲ့တခြားနိုင်ငံတွေတချို့နိုင်ငံတွေမှာကျင့်သုံးနေတဲ့ဒီမပုံတင်ခြင်းရပြင်ဒီအသင်းဖွဲ့ဒီဟိုကိုအခွန်ပေါ့နော်အခွန်ကျင်းလို့ခွင
ဒီမှာဖွဲ့စည်းပုံစံအားဥပဒေရဲ့တမိုင်းကြောင်ပြန်ကြည့်မယ်ဆိုလို့ရှိရင်ဥပဒေကျမ်းပထမအုပ်ဆုံးမူကျမ်းကနေကျွန်တော်နောက်ဆုံးမူကျမ်းအထိအစဉ်အဆက်တိုးတက်လာဖို့အတွက်အရက်ဖက်လူမှုဖွဲ့စည်းတွေကကြိုးပမ်းနေတာတွေ့ပါတယ်အခုဆိုရင်အတင်းဖွဲ့ဖွဲ့စည်းမှုဥပဒေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဝိုင်းတော်သားတွေတော်တော်များဆွေးနွေးပြီးသွားပါပြီဒါကြောင့်မလို့အခုစီစဉ်ကိုဒီ